အားလုံးပဲမင်္ဂလာပါခင်ဗျာ AG Audio Book Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့လည်းပြည့်စုံကြပါစေလို့နှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာတော့ဆရာကောင်းထက်ရေးသားထားတဲ့ဟန်တာရီကိုစိန်ခေါ်သူများဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာမဟုတ်တမမြစ်ပြင်စီကလှမ်းရိုက်တံကိုကြားနေရသည်မြို့အရှိဘက်ရှိတန်လင်မြစ်တွင်လှိုင်းလီမငြိမ်မသက်ရှိနေသည်မြစ်တွင်း၌ဆက်ရထားသည့်လေသင်းမိုးတို့သည်လေလာ၍လှိုင်းထတိုင်းတငိမ့်ငိမ့်နှင့်လှုပ်နေသည်မြစ်ပြင်ကျယ်ကြီးတွင်ရှိခေါင်းစည်းကျွန်းတွင်မௌဓမ၏အထိတ်မှတ်အလံတလူလူလွင့်နေသည်ထိုလံကမௌဓမ32မြို့၏ဂုံကိုစောင့်နေတကဲ့သို့ရှိလေစိတ်တွင်လေများတန်မှန်များစိုက်ရထားလျက်ရှိသည်စိတ်ကမ်းမှာလှုပ်လှုပ်ရှားရှားစီစီကားကားရှိနေသည်တောင်ကုန်းမြင့်မြင့်ကိုနောက်ခံထားသောမௌဓမနန်းတော်မှာကြနေရောင်အောက်တွင်ရွှေရောင်တစ်ဖြက်ဖြက်လက်နေသည်နန်းတော်ညာဘက်ချမ်းရှိလေသာဆောင်မှနေ၍လက်နှစ်ဖက်ကိုပိုက်ပြီးစိတ်ကမ်းစီသို့ကြည့်နေသောမௌဓမမင်းစောပညာ၏မျက်နှာမှာကြနေရောင်တွင်မိုင်းညိုဟန်ထင်နေသည်စောပညာသည်ရေဝေမိုင်းညိုသောမျက်လုံးစုံဖြင့်မௌဓမစိတ်ကမ်းစီတို့ကြည့်ရင်တစုံတရာကိုအလေးအနက်စဉ်းစားနေဟန်ရှိသည်တပင်ရွှေထီးတယ်လားဒင်းဟာကေတုမဏိကနေဟန်တာရီကိုကျူးကျော်တယ်ဟန်တာရီ32မြို့ကိုသိမ်းပသိမ်32မြို့ကိုသိမ်းတရေခိတရာကိုလည်းလက်အောက်ခံပြုပြီးအာနာဖြန့်ကျက်ထားတယ်အခုတခါငါထံကိုရာဇဒံပို့ပြန်ပြီအဝေးသို့လှမ်းမြော်ကြည့်ရင်စောမညာကြီးနှုတ်မှတီးတိုးရေရွပြောဆိုသံပေါ်လာသည်ထိုပြောဆိုသံနှင့်မရှိမနှောင်းမௌဓမမင်းစောမညာကလက်တစ်ဖက်တွင်ကင်ထားသည့်ရာဇဒံစာတော်ကိုဖတ်သည်ဟန်တာရီနေပြည်တော်ကိုအစိုးရသည့်ဘဝရှင်မင်းတရားကြီးအမိန့်တော်ရှိသည့်မௌဓမမင်းငါသည်ဟန်တော်ရီပြည့်ရှင်ဟောင်းသူရှင်တကရွတ်ပြီကို၎င်းပြည်ဝင်ကို၎င်းအောင်မြင်ခဲ့ပြီရာမညာတိုင်းဖြစ်သောပသိမ်32မြို့ဟန်တော်ရီ32မြို့တို့ငါလက်အောက်ကိုရောက်ကုန်ကြပြီငါသည်တင်ပိုင်ဆိုင်သောမௌဓမကိုတိုက်ခိုက်သိမ်းပိုက်လျင်အများပြည်သူတို့စစ်ဘေးဒဏ်ကြောင့်ထိခိုက်နစ်နာလိမ့်မည်ကိုသိသည်ထို့ကြောင့်မௌဓမ32မြို့စစ်ဘေးစစ်ဒဏ်မှကင်းလို့စီရန်ငါအထံမှာခိုးလုံးပါငါအထံခိုးလုံးတွင်ရှင်စည်းစိမ်ချမ်းသာနှင့်နေရလိမ့်မည်တင်ကငါကိုအရေးမထားအန်တုဖက်ပြိုင်လင်တင်သည်ဧကံမှုချပျက်စီးရလိမ့်မည်ပြည်သူများကိုညှတာတနာပြီးငါအထံမှာခိုးလုံးတွင်ချမ်းသာစွာနေထိုင်ခွင့်ရပေလိမ့်မည်ငါကိုတစ္ဆာခံလင်ဟန်တာရီဘင်းသူရှင်တကယူပြီးလက်ထက်တော်ကားကဲ့သို့မနှိပ်မချမြောက်စားတော်မူမည်ဟန်တာရီပြည့်ရှင်တပင်ရွှေထီးစောပညာကရာဇဒံကိုဖတ်ပြီးနောက်တက်ပြင်းရှည်ကြီးတစ်ချက်ကိုချသည်ရည်ရွယ်သောမျက်လုံးအစုံဖြင့်မြည်ရည်ပြင်ဘက်သို့လှမ်းမျောကြည့်သည်သူ၏အာယုံတွင်နနက်ညီလာခံသို့ဟန်တာရီမှတန်တမန်များရောက်လာသည့်အဖြစ်ပြန်၍ထင်ဟပ်လာ၏နနက်ညီလာခံကျင်းပချိန်တွင်စောပညာသည်နိုင်ငံရခြားမှလာရောက်သောကုန်သည်များကိုလက်ခံတွေ့ဆုံနေသည်မௌဓမတွင်ဈေးကြီးတစ်ခုတည်းကကုန်စည်ရောင်းဝယ်ခွင့်ရထားသောနိုင်ငံရခြားမှကုန်သည်များကလက်ဆောင်ပနာများဆက်သနေစဉ်မှာဟန်တာဝရီမှတန်တမန်များရောက်လာကြောင်းအမတ်တယောက်ကတင်လျှောက်လာသည်စောပညာကလွယ်လွယ်ကူကူပင်နိုင်ငံရခြားမှကုန်သည်များရှိမှဟန်တာရီတရမန်တို့ကိုလက်ခံတွေ့ဆုံသည်တရမန်အဖွဲ့ကိုခေါင်းဆောင်လာသူကစောပညာအားဟန်တာရီပြည့်ရှင်တပင်ရွှေထီးဤရာဇဒံကိုဆက်သသည်ထိုရာဇဒံကိုစာတော်ဖက်ကစောပညာအားဖက်ကြားလျှောက်တင်ဤရာဇဒံမှာမိမိတို့၏အချုပ်အခြာအာဏာကိုထိပါပုတ်ခတ်သည်မိမိတို့၏လွတ်လပ်မှုကိုအရေးမထားမိမိတို့ရည်တည်မှုကိုအတိမတ်မပြုဘဲ
John the Bob to me, John, Tin Shazwa, Pobianity. Yazdango Natoy, Sovanya Gurima, Duimia, Suviladi. Yet low in him a boom weary, go to a ladro canzain. Yend of yellow, Sessa car on, so shot don't in the pin. A dash we more away, more ban him idi. Da, da, manyama da, so a lida. Lola quingo, tibabi. นายจิมูจูซาราเวดีโลซอการาโกเงินคันนี่โลไม่เพียบมะคันยะไหนซิกซอบัญญาอีเยเนโตทูพ่อဝင်ရောက်ดีปูหลองတော့ထိုစိတ်ดีရင်ကိုမှွေနောက်လာဤထိုခါတောသားကိုမထိနိုင်ဖြစ်လာသည်ซอบัญญาကအချိန်ဆွဲပဲဟန်တာရီတနမမြားအားတုံမြန်စကားပြောသည်ဟန်တာရီတနမန်ဝီတေနုအရှင်သခင်ရဲ့ရှားစဒန်ကို ငါကညင်ပေတယ်လို့အကြောင်းပြန်လိုက်ပါဒီစကားကလွယ်ပြီငါမှပြန်ချားစရာအခြားစကားမရှိပါဘူးစာတော်ကြီးတန်တမန်များကိုကောက်ကောက်မွန်မွန်ပြုစုဆောင်ရှောက်လိုက်ပါတန်တမန်များပြန်ချိန်မှာနေဆက်အရောက်လိုက်ပို့လိုက်ပါနိုင်ငံရဲ့ခြားကကုန်တယ်များတင်တို့ကိစ္စကိုမနှက်ပြန်ညီလာခံကြမှလက်ခံဆွေးနွေးပါမယ်ဆောပညာကမိမိဤသဘောထားကို ပြက်ပြက်တာတာပြောပြီးညီလာခံကိုယုတ်သိမ်းသည်ဟန်တာရီဘီရင်ထမရာဇဒန်ကိုကိုနှစ်မကွာယူဆောင်ခဲ့သည်နနက်ပွဲတော်တည်ပြီးချိန်မှစ၍ယခုအထိရာဇဒန်ကိုထုတ်ဖက်လိုက်ပြန်သိမ်းလိုက်စဉ်းစားလိုက်နှင့်ရှိနေခဲ့သည်ငါကမင်းတရားရွှေထီးရဲ့ရာဇဒန်ကိုနှုတ်ထွက်စကားတစ်ခုတည်းနဲ့တုံ့ပြန်ရင်တိုင်းနိုင်ငံကိုစိုးမိုးအုပ်ချုပ်တဲ့ဘရင်အချင်းချင်းမလေးစားရာ အရေးမထားရရောက်မယ်သူ့လက်အောက်ကိုမခိုးဝင်လိုတာနဲ့ပြည်တော်ဘရင်အချင်းချင်းအရေးမထားရင်မောင်းမောင်းမောင်းမှဆက်ဆံတယ်လို့အများကထင်မှတ်ကြမယ်ဒါကြောင့်ဟန်တာရီပြည့်ရှင်မင်းတရားရွှေထီးရဲ့ရာဇဒန်ကိုစာနဲ့ပေနဲ့တုံ့ပြန်ရမယ်ဆောပညာကလေသာဆောင်မှခွာသည်နန်းတော်တွင်ဆောင်တို့ဝင်ရင်အပြင်ဘက်တွင်ရှိနေသောနာခံတော်မှုအားခေါ်လိုက်သည် ငါတို့ရဲ့ဆုံးဖြတ်ချက်ကိုဟန်တာရီတရမန်တွေကနေတဆင့်စာနဲ့ပင်နဲ့ပြန်ကြားမှတင့်လို့မယ်။ဒါကြောင့်ဟန်တာရီပြည့်ရှင်မန်တရားရှေထီးစီကိုတုံ့ပြန်တဲ့ရာဇဒန်ကိုရေးစမ်း။ငါတို့ဟာငါတို့ရဲ့အချုပ်ချာအာဏာကိုအထိပ်ပါမခံဘူး။ငါတို့ဟာတပားကြုံဖြစ်ဘယ်သူလက်အောက်ကိုမှခိုးဝင်မှာမဟုတ်ဘူး။ဒီကြောင့်ပဲအချင်းချင်းအပြန်အလှန်လေးစားပြီး နေရာထားဆက်ဆံမှုအစဉ်အသင့်ရှိပေမဲ့အညံ့ခံမှုကိုတော့စင်းအောင်မစင်စားကြောင်းတွေပေါအောင်ပြည့်ပြည့်စုံစုံရေးဒီစာကိုမနဲ့ညီလာခံကြရင်ငါကိုယ်တိုင်တန်တမန်တွေလက်ထဲကိုအပ်မယ်ဟန်တာရီတန်တမန်တွေကိုမနဲ့ပြန်ညီလာခံမှာငါကိုယ်တိုင်လက်ခံတွေးဆုံမယ်ဆိုတာကိုအကြောင်းကြားလိုက်မှန်လားပါရှင်နာခံတော်မှုကစောပညာမိမ့်မာဒီစကားကိုပြည့်ပြည့်တော့အရေးသားဖြင့်ရေးသားသည်ထို့နောက် ရေးသားပြီးသည့်စာကိုစောပညာအားဆက်သားသည်စောပညာကယာဇဒန်ဆာလွာကိုယူပြီးကိုယ်တိုင်စိတ်စိတ်ဆက်ဆက်တည်တည်ချာချာဖတ်သည်ထို့နောက်ဆာလွာကိုသိမ့်လိုက်သည်မောင်မင်းကတကယ်ကိုစာပေရေးသားကောင်းမွန်တာပဲကဲမောင်မင်းအနေနဲ့တန်တမန်များကိုအကြောင်းကြားစရာရှိတာအကြောင်းကြားပြီးတော့မှန်လားပါရှင်ဖေဟာနာဂန်တော်မှုက လက်အုပ်ချီထားလျက်နှင့်နောက်ဆုံးပြီးအခန်းအပြင်ကိုထွက်သွားသည်။စောပညာမှာရာဇဒန်များနှင့်အတူအခန်းထဲတွင်ကြံရစ်လေတော့သည်။ဟန်တာရီတန်တမန်တို့ပြန်သွားကြလိမ့်ပြီ။စောပညာကတန်တမန်များအားမုဒ္ဓမာတွင်ရှိနေစဉ်၌ကောင်းမွန်စွာပြုစုဆောင်ရှောက်စေသည်။တန်တမန်များကစောပညာထံမှမင်းတရားရွှေထီးတန်တို့ပို့ပေးသောရာဇဒန်ပြန်စာကိုရသည်နှင့် မௌဒမမှပြန်သည်တန်တမန်များ၏အပြန်ခီးတွင်စောပညာကလက်ဆောင်များပေး၍အဆောင်အရှောက်များနှင့်နေဆက်သို့ရောက်သည့်အထိလိုက်ပို့စေသည်တန်တမန်များပြန်သွားပြီဆိုသည့်နှင့်စောပညာကအမတ်များစကဲစစ်ဘုံများကိုချက်ချင်းခေါ်ယူပြီးစည်ရေးညီလာခံကိုကျင်းပသည်ဟန်တာရီဘင်ဟာဖုန်းတကူကြီးမြတ်သူဆိုပြီးအာနာဇက်ကိုဖြန့်ချက်ပြီးနယ်မြေချဲ့ထွင်နေတယ်ငါတို့မௌဒမ
工作目什么比西外高某比南边一阵不转信啊开马哦楼上那个汉道里边啊没休息服。啊如果汉道里也老看片口音部下次站部的。说不下的本领奥准别别我卡上你都无没得拿不定苗国几笔定义的单片标的。俺如哈，俺如也瞧下阿那个提拔么看内幕。俺如哈，这把都也中，撇没内幕。提将我喊到里边地步，俺个下时阵都面来的。大将，么加给嘛喊到里个，俺如个么乱么对人丢了里面。俺如你呢，提十个人三步，等心里压里面。说不下个，你那个我得要了都。母妈对那不住啊，那老会比较的。母妈苗个今天嘛，都一几个西江浦航盖一个人头小多的。包住个西江浦航盖一个的，毛的马片说不下啊，别我卡上你呀嘛，没地没多，那老便秘记的。偷偷记些马片，说不下一旦不来，不盖一个。毛没转，算不了困于波拉比。大部分不生的事业了还。慢了吧，先没事业，大部分不等事业了先。毛没啊，毛没也拿来困难呢，等我困难生我当医院没。是等毛这个人来人啊，路人啊，别忘了，但人没话的嘛，在那边沿路过商量没。有人啊，这个我出不转，是咋个当医院没？慢了吧，先别在找问我，等你人民谈上话没？现在人是讲话的，没办法有人个莫言的要求了，只能没有阿妈看嘛嘞。德龙特准心里头说不下个，想着别别来里头面龙送片，木麦对那不如阿吉比，真的很彪的。现在共产党苗子龙我，这马木都没脱个，我瞧下面。现在银行个等是这边。有人啊苦干没得对干嘞人家开眼楼里的没事也不。有天嘛你要生养你个等得生他吧。毛没有的人顾着钱顾大文顾摊上部脱花家吧。男人问你呢路问就住叫你都可打你个家吧。今晚到大文顾摊上家家你慢慢的你俩敢看妈妈脱花家的。谁大文没事都查木门牙个嘞，你那个看妈妈出个家的，看妈就认为毛主席说不牙，男人问你，他们是就说到问就不牙的呢，哪个老母底下都拉入他建议开的，男人问你，走路啊是不会过，没老也没想到人三亚都没一边，谁也不得比，现在都听那个没别家的我路嘞，你答应我。男人问你过来上月吧。陆文就讲，牛人嘛，三年一看别来谁不，人家开眼面，这种谁不转，当文有吧？慢了吧，先别再当文，接文也话是没。就如哈，个体困难呢，过没有别难干过，大家话不要往西门欧洲里去的。阿姑，以前大家比，工资孤单养活于，朋友都在你的摩托马过。看到一个神秘罗门，就到你那离过几站，咱们来不熟的谁在？我也没有查下门一边，毛没弄瑞就拿马心里的边，就谁家的家心嘛，没查门一边，谁家了没发现？只能瞄着瑞，果然前段时间面呢，没得马股，赶快把门。美女罗哥就个兄弟阿哥比他娃给。就都是不会人才没转，罗二大瑞哥，啊，对这对面你哪家没？哪个老母？你问那个变什么？说不人家得抓到木鸦片标的，对于我嘛，实在是对面变你脸，都面龙松龙嘛，养得撇撇烂你的。文化到来养你的，毛的嘛都没有龙我，今年一面到一片，毛被他这个东西的，来养奥准。毛主席没有提了个，毛主席虽然没有提了个，人家也是你。那样的，
Moruma Mugu Damaho. Dan Lim Mipin Yegule, Nier Leshi, Kondi Jungu Lagong, Ejan, Chamni Nizi Rodi. Pawinji Kulo, Ejan Nizin, Moruma Yi Shindakin, Sovan Yamha, Shem Enai. Bulong Togane, Nano Yi Lada Domani Yi, Lada Nyago, Niji Nidi. You rotate doing this and Hadi, a meow same yam yago, lie on in twin yadi. The yebi, the yako rosima, me young little rune do, kin leni do, sheme do go, shogun and yakin edu yadi. Then the mibian lerin, chow cha yanada do, sit them on yasimale, me young lay lene do, lo shamuruwa, shogun and yakin edu yadi. Naya city yemeduha, shandu go in sign woo, attention is abi. Majage ma, Moruma Pawinji ha, sit the limpsy domi. A neat tie on you go, do ya, nya, insan yarama, eh? Sovanyaga, then lim nipago, she with those melons of him, lanji in, that bin she did chago, chalidi. Do eat that bin chadan so nui, a wisajan put right then, ninda da lanado, chisan ugu, jayadi. Chisan pomago, jayas in mawe. They may you know when we in Angule, Shusha Yami. Jalaya di Chidan, Shusha Yami di, we in a lojong. Anado, Yalani du ma. Mibiaji, the lakamu man, di the pin, Sovnyaga, Ataya, Legi lai. Sayama talahan, Willero, yo ye, Sanwari, Stilioni, Kabuku yu lani do, the lakamuga, 2000 of joining, Anama layadi. ไอ้หลุมไม่เปียวล่ะน่ะมาเหรอตีนูล่ะล่ะบ่าหมองน้อลาซาออกมาชินี่ล่ะตุ้ยลุถั่วลาเกยล่ะเสียกิษาตุ้ยบีหมองน้อใส่ไม่เอ็นหน่ายขึ้นนี่บีเนี่ยดูเลยหุบเด่นน่ะมาเหรอเมริยาชุยที่หาเสียหัวกุนน่ะต้ายเกดุมรีนี่บีรอกะนี่ยามญะหันดาฤโกจู่จ่อบีหนองน้อตุ้ยเซนตะกายุบิโกไต่ไข่อันหน่ายอยู่เกเรอะกูตะคา မောင်တော့အနေနဲ့သူ့ကြုံမခံလို့ဘူးဒါကြောင့်ရန်ကုန်ရန်နဲ့တုံ့ပြန်မယ်စစ်ကိုစစ်နဲ့ရင်ဆိုင်မယ်စောစောကရည်ဝေနေခဲ့သောစောပညာကြီးမျိုးလုံးစုံမှာတစ်ဖက်ဖက်လက်လာသည်သူ၏မျက်နှာမှာတင်းမာဟန်တွေတရိပ်ရိပ်ထင်လာသည်မိဖုရားတလကမူကမူစောပညာအားပြုံးနေခြင်းနေသည်တလကမူ၏ပြုံးတွင် Nidde Abi Henry, Pawini. Moruma ye sing aha, Toyo Yanugo Mumula Babu. Mono ye sibinya hale, Moruma go gawen and yanshige, sibinya ba. Moruma dariha, sigo yinsan yere, tadi ri, sijapare. Handa rijong, namaro rudari, lebu dwazi amishi babu. Sagabio ni, mibia, de laga mu e, menabo ma. A pioni ga, boe, bivinadi. Sionle solado, de la gamu e, melon soma, a young de pepjet lanidi. Namaro ha, may a great baye, namaro bibi, a jayago, di dinye, insign and et, say the milshiba vide. Namaro e, sin in chili in et mingale, maunogo, saying a tejosiga, mamma ve. De la gamu e minama, Digi Lina Henry Boladi. Sisai Sidweja, Ma Johnny Do, Sovanya in Luna Ma, Do Bianza Budadi. Tobi, Sovanya Yema, in A de Dui, Bo Twalazidi. Namaroha, they depend the so, Mount Nama, Navy, Mountogo, Abinandu, a council manuago, Mount Nonedu, Wimya Kanzan and Upsitamare. Mount Nonedu, Daya isn't a murmama, Tidivan Terso, Nijamare. Murma bidurigo, Maunonedu, Gawajamare. Sovanyaga, Telagamu is Gahu, not hoin. Lightly, Vilimia, Ninda Zalujani do, Tanrim Nipedu, Nijidi. Do you let a pega, Telagamu in Lego, Ninda Zal Sokanadi. Nunya Nufido, Telagamu in Lepwama, in Amyazaru. Sovanya yi gudwindu, same way ne deep ma shi yi.
Maura Mumariga, Handari ye Yazdango, Ne Belaidaha, Marine Lu Vivanjare. Then Yashi Mumarchugale, Sego Yen Sambu, don't so Nijare Namaro. Daga Nilanjamare Mono. Ejan, Nini Yazin Galama, Sego Luran Jamave. Siga, Levenu Piasime, Sana Hikaru, Shabazime. Siga, Oinu Piasime. That's the way you go treat me. Sit down, Nabia Sinja. Did you see Jamme? Me the way part away, dark way, me out of Jamme. A rips in you go, but you got in Sanya Bamley. Hobart, eh? Tabby me. Telegamua, Sovina are, Jonglia Jean, Gonka Biadi. Namaro Bura, not on my own. Now doma, Monoga, do it Johnny, eh, Lieutenant. Mumberigo, a bit dema. Joa on tomorrow. Mauna on tomorrow, Jurago, not on your mare. Mauna Mumberchuma, Sigo job de say. Sigo, Yemsan in a city, she javi me. Together, Siga drugo, doka be lavi. Siga, drue lula quingo, ti ba lavi, so you know. So in zidwe, jow sidwe, jow dobali me. Druha, a jowdia came to ripchen it. Sigo, Yensan javali me. Ari lo piang le muri, dekai besi la malah nama ro. Telaga muka, tinjai ejen do mian amu jani, sovnya aji di. Thono, kangu, nian da sua nian lai di. Muruma dari ha, tu eja, soin zai si jabi me, tu mizang jaba bu mau ro. Tru ha, muruma dua, ada bevo bu melir aku, mau ro tu la mawa. Sovnya ga, telaga muri lego, soi ulai di. Telagamu i gole, noe jenya mi, sovnya i berwen, tai mi dwa i. Sovnya ga, telagamu i, ka jenjen le go, nien ta te mui zwa, pat doi lai di. Namaro ha, tu shen ye nama, bida bhabi de. Namaro ha, maungro dwe, en aadi ye bhabi. Telagamu ga, sovnya i jengwen duenwen, gangho mi vi, shomya zwa dwa ni do, lago moji di. Lame si ma, chumya genuwe, peilian jasin ni dibe ma, si ma tena di. Degero, sisura ha, lamya ni re miwe no. Langza miya li, a shen ho bjen li si jare. Degero miya, si buhere gu, yeb jen na yin. La da nyaru ye, ijen muga, u la me. Ni daare ni ru ye, nuitwe muga le, u la le me. Numaro ru ha, si jang. Ladare nyaye ejen mugo, abdiwa mkanzanae me, dokari yao ni jayare. Nalo mdame yaane, soyin jang jang ni jayare. Sovnya ga, telagamu yi bkongo, nien dazwa sokan lai di. To nao, telagamu a, sisi jiwi, ataya piongni. Mauno gure nga le, siku mlu lawa wu. Tabi me, yanu ga, jujo yan sa la vi soyin no. Lebai biji mana ini mu? Yang ini kami tumpang yang meli, dahaga terbawa jawab ni. Telaga muka sovnya ah maju ini ma, pentas sedi. Tuno, kangu, nian da da, nian lagi. Hobare mau no, nama roruha, segu sini yang saya me, yang nuri gu takai bima, nian jamu gu ti sovya bame. Handauri. Inilah kamar kulong ma, adem belang hujan masih, pagi terasa ni di. Jasa belang sih ini sih jadu, mumet di nama beri rumah, jamnya modu, wicca ni di ma, kongong thaja di. Belang terdun thani di, mentera sweet di, mita dodomi yang lani do, ni long sompi. Belang ama khaza ni do, mumet di nama beri rumah, ciri. Jamimbo, jauh khazan itu, mumbet di nabrin mian jahai, murma ma pianado, nademan mian sidi. Thod nademan odi le, mian itu jamimbo in, pia pia wni. Murma ka pianare nademan ui, murma zatto mian hidarai de jahatengu, pian pia jen. Sobnya thama, jam pian jahatago jula do. Tan apoy muka, tulah terus kain thasa pidi,
ပြန်ကြားစာကိုဖတ်ပြသည်ဟန်တာရီနေပြည်တော်ကိုစုံမအုပ်ချုပ်နေသောမင်းတရားရွှေထီးတည်သားစီရန်ကျွန်ုပ်မောရမဘီရင်စောပညာကပြန်ကြားစာပို့လိုက်သည်ကျွန်ုပ်တို့မောရမတုံးစံမျိုးသည်ကိုထီးကိုနန်းကိုချုပ်ချာအာနာနှင့်ကိုနေလာခဲ့သည်မှာကြားပြီဖြစ်သည်ထီဆောင်မင်းအချင်းချင်းခင်မင်းလေးစားရေးထားတော်လဲကျွန်ုပ်တို့သည်မြည်သူလက်အောက်ကိုမှခိုးဝင်မှာမဟုတ် မီးသူတို့ရောက်ကမှကျုံခံမှာမဟုတ်ကြောင်းသိစေပါသည်မောရမဘီရင်စောပညာတန်ဖွဲ့မှုဤအတန်ကနိုင်ရင်မြင်တစ်ခုလုံးတို့ပြန့်လွင့်နေသည်သူဤအတန်အဆုံးတွင်ရာဇပလင်ပေါ်ရှိတပင်ရွှေထီးဤတက်ခေါက်တန်ကျယ်လောင်စွာပေါ်လာသည်တင်းကတင်းကိုတင်းမောရမဘီရင်လေလားတပင်ရွှေထီးကအေးဆက်မာကျော်သောအတန်ဖြင့်ပြောဆိုပြီးနောက်မုမတ်ဒေနာပတိတို့၏ရှိ တလုံးပေါ်တွင်ထိုင်နေသောပြင်းအောင်ကြော်ထင်နှွယ်ထားအားလှမ်းကြည့်လိုက်သည်မောရမဇာရဲ့ပြန်ကြားစာကိုကြားရမဟုလားနောင်တော့မချေမငန်တုံ့ပြန်ရတဲ့ငမိုက်သားကိုချက်ချင်းအေးအေးယူအပြစ်ပေးရမယ်ငါ့ဟူတော်မချင်ကန်နဲ့တော့မောရမဇာဟာတန်ဖွဲ့ပေါ်မှာလဲမောက်မှာစော်ကားခဲ့လိမ့်မယ်တန်ဖွဲ့မှုမောရမဇာကတင်တို့ကိုထိခိုက်နာကျင်အောင်ပြုခဲ့သလား မောက်မှာစော်ကားရန်ကားလာပြီးရှိခဲ့သလားရှောက်တင်စမ်းတပင်ရွှေထီးသည်ဘင်းအောင်အားပြောနေရင်းမှတန်ဖွဲ့မှုကိုလှမ်းမိသည်တန်ဖွဲ့မှုကလက်နှစ်ဖက်ကိုဦးထိပ်တင်ပြီးမှန်လာပါမောရမနန်းတော်ကကျွန်တော်မျိုးတို့ကိုကောင်းမွန်စွာကြိုဆိုခဲ့ပါတယ်မောရမရဲ့ပြန်ကြားစာကိုစောင့်နေစဉ်မှာအဲ့ဟုတ်ဂျေဘုံခဲ့ကြပါတယ်ကျွန်တော်မျိုးတို့အပြန်မှာလက်ဆောင်များပေးခဲ့ပါတယ် ဒါဆိုမௌရမဇာကငါ့ကိုယ်တာမခံမညာလှုပ်လိုက်တာပေါ့ရိုင်းလိုက်လေကွာဒါဟာဂျန်ဆဆော်ကားမှုတစ်ခုပဲနော်ငါတို့မௌရမကိုချီတက်တိုက်ခိုက်မယ်အမြန်ဆုံးတက်တွေကိုပြင်ဆင်ပါမௌရမဇာဟာဘယင်းကြီးကျေးဇူးတက်တော်တွေအားကိုနဲ့ငါ့ကိုတစ်စာမခံစန့်ကျင်တာဖြစ်မယ်ဒါကြောင့်ငါတို့အင်အားကိုပြဖို့လိုလိမ့်မယ်မှန်လားပါမௌရမဇာဟာ နိုင်ငံရဲ့ချတိုင်းပါးကဂျေးစားတွေအားကိုအမြောက်စိန်မြောင်းလက်နက်ကောင်းတွေအားကိုနဲ့ထောင်လွှားနေတာပါညီတော်ဘယင်းမင်းမြတ်ကိုတစ္ဆာမခံစန့်ကျင်တဲ့အတွက်ဒင်းတို့ကိုစင့်အားပြည့်စုံနဲ့ချီတက်တိုက်ခိုက်မှအောင်မြင်ပါမယ်ဒါကြောင့်မြင်းနှစ်ထောင်တရာတိုက်စင်130စစ်တီရဲမဲအင်အား30000ကျော်နဲ့ချီတက်တိုက်ခိုက်သင့်ပါတယ်တိုက်ပွဲဝင်မှု စစ်သည်ရဲမဲများကိုချက်ချင်းစစ်ထွက်ရန်ပြင်ဆင်စေပြီးတပ်အပေါင်းကိုကိုယ်တိုင်စစ်ဆေးသည်ဖြင့်နောင်ကတပ်မှုစစ်ကဲများကိုခေါ်ယူပြီးစင်တက်မြင်းတက်ချင်းလင်တက်များဖွဲ့စည်းပေးသည်စစ်သည်ရဲမဲများကိုချက်ချင်းစစ်ထွက်ရန်ပြင်ဆင်စေပြီးတပ်အပေါင်းကိုကိုယ်တိုင်စစ်ဆေးသည်ဖြင့်နောင်ကတပ်အပေါင်းကိုလှည့်လည်စစ်ဆေးစဉ်တွင်ကိုရန်တော်တပ်မှုလေးသမိန်မှာနောက်တော်ကပါရသည်တခင်ဖြစ်သ
ตัวนี้อะไรนี่รบีมีมีฮะจิตดูยังก้องปีตาลอนเองไต่บัวรีมาเจ้าเล่มชิวแต่จ้าวันซาร์เองเมื่อตัวยังก้องพิชเชนยี่รบีตัวอยู่บาดเมย์เซนเด็กกูซื้อบีเอพยานเวียนน้องก้าน้าบ้ามาปลาลาโตตั้มเองอาพยอดีตั้มเองก้ากุ้งต้มยำยำหวานเองมาพยอดี งาสก้ามาบ้ามีอาเปลี่ยนจากบาลูเลยเมียอาเปลี่ยนนี่อะไรตั้มเองเพียงน้องก้าน้าตัวเล่มจีเวนเนี่ยไม่ดีทัวร์ไม่สก้าจังตั้มเองที่แลนด์นอดีน้าตัวเล่มจีเวนเนี่ยตัวเปลี่ยนนี่ก็ตีเนี่ยจริงด้วยสิเทือนแต่อ๋อพี่เนี่ยไม่ดีน้าเล่มจีเวนเนี่ยไม่เปลี่ยนหน้ากูงาตีดูอ๋อนี่จะลาตั้มเองไงไม่เปลี่ยนอะไรดงก้าปอลาเลยน้ามูดังกูงาตีดีช้าๆจ้าเลยเด้เก สุดท้ายเมื่อพ่อพี่ลูกจงยาร์เลยฉันว่ามิวก้าเสียงดูยูนิรามุลูช้าดูยังดูยูนิจามุลูบ้าวุ่นฉันว่ามิวมาดูยูจ้าเสียงสีเรศรักกูด้วยมิลูจงเลยจ้าบ้ามาเถอะนี่เราไม่ได้ยาสุดที่ก้าบ่วิเชียนเป็นตาเรตไหมแม่บ้าเสียงดูยังกันลู
ကျွန်တော်မျိုးမထင်ပါဘူးကျွန်တော်မျိုးရဲ့ရောင်ရင်းဘလရဲထင်ရဲ့အဖြစ်ကတာရကပါပဲဖြင်းနောင်ဤမြင်လာတွင်အပြုံးရိတ်တွေဖြတ်ကနေထင်သွားသည်ဒီစကားကိုဒီမှာပဲကြမင်းအခုပြောလိုက်တာတွေဟာရာဇဝတ်ဘေးနဲ့နှီးလာတယ်ငါတို့ရဲ့အရှင်သခင်ညီတော်ဘေးမင်းမြတ်ဟာမိုက်ယုံမိုက်တက်တဲ့ဘေးမျိုးမဟုတ်ဘူးတကယ်ကိုရဲစွမ်းတက်သည့်ရှိတဲ့ဘေးသူရဲကောင်းလို့ခေါ်ထိုက်သူစစ်စစ်
Pia ta do bhi nao yin zi kha kha, ta mein a no pei te se twa se di. Ta mein di bhi nao yin nao ma la yin tu bjo ga di zi kha miya ni bada bhi sin za di. Nga zi kha ma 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 ba ba wu. Pien miya miya ha ta di shi re tu ye gong pshin pshin me. Ta wi me nga nlo na re ma ro nga a shin jo te no ye ta ha tu ye gong me. Ta mu le ta mein a tu dwe ne tu jay na twa di.ကျခုဒီချိန်မှာတော့ तू မပြုံးဖြစ်လိုက် तू ဤစိတ်နှလုံးကမကြခင်တွေ့ရတော့မည်စစ်ပွဲများစီတို့ရောက်သွားလေသည်တောထူထူတောင်မြင့်မြင့်တို့သည်ဟန်တာရီတက်ကိုမတားဆီးနိုင်အင်အားတသိန်းကျော်ရှိသောဟန်တာရီတက်သည်တောထူထူကိုတိုးဖြတ်သည်တောင်မြင့်မြင့်တို့ကိုကျော်ဖြတ်သည်ဟန်တာရီတက်များဤရှိပြီးမြင့်တက်သုံးတက်ကိုစစ်တုရင်ကသူအင်းတူရင်ဇေယတမန်တို့ကအတီးတီးဦးစီးအုပ်ချုပ်ကြသည်နန္ဒကျော်သူဗယနန္ဒူဗညာမယူနန္ဒရောစာတီးဇေယကျော်ထင်နန္ဒတင်းညံတက်ရှိကျော်ထင်တို့ဦးစီးအုပ်ချုပ်သည့်ခြေလင်တက်ခုနှစ်တက်ကမြင်းတက်နောက်မှလိုက်သည်မြင်းတက်နှင့်ခြေလင်တက်တို့နောက်မှစင်40မြင်း40စစ်သည့်ရဲမအင်အား4000များပါသောဟန်တော်ရီပြည့်ရှင်မင်းတရားရွှေထီးကိုယ်တိုင်အုပ်ချုပ်သည့်တပ်ကလိုက်ပါသည်တမှုလေးသမိန်သည်ရှေ့မှကြီးတက်သွားနေသည့်တပ်များကိုလှမ်းမြော်ကြည့်သည်ပြီးလင်ဘင်းအောင်ကျော်ထင်တော်ထားကိုယ်တိုင်ဦးစီးသောနောက်ဆုံးမှခြေလာသည့်မိမိတို့တပ်ကိုမျက်လုံးဝေ့ပြီးကြည့်သည်စင်တန်းမြင်းတန်းခက်ကြမ်းကြမ်းနှင်းလျှောက်လာသည့်ခြေတန်းစသည့်အတံပလံပေါင်းစုံညံနေသောမိမိတို့တက်ခြိလာရလမ်းတစ်လျှောက်တွင်ဖုံတလုံးလုံးထကြံရစ်သည်ကိုတွေ့ရ၏ပထမနေ့တွင်တက်သည်စစ်တောင်းမြစ်အနီးသို့အရောက်တွင်တက်ချ၍ရန်နာသည်ဒုတိယနေ့စစ်တောင်းမြစ်ကိုကျော်မိသည်နှင့်တောကပိုပြီးထူလာသည်တောင်တွေကလည်းပိုပြီးမြင့်လာသည်တညတာအနားယူခဲ့ရသောစစ်သည်ရဲမဲတို့၏ခြေလမ်းများမှပို၍တွက်လက်လာသည်သမိန်မှာတက်ရှိကိုထွက်လိုက်တက်နောက်ကိုပြန်ကြည့်လိုက်နှင့်မြင်းဖြင့်လှက်လေကြည့်ရှုတတ်သောဘင်းအောင်ဤနောက်မှမြင်းစည်းနှင့်လိုက်ရသည်ကိုညီးငွေစရာဟုမထင်ဘင်းအောင်အပေါ်မှာနေရသည်နှင့်ပင်စိတ်တက်ကြွကတိုက်ချင်ခိုက်ချင်ရှိနေသည်တတိယနေ့တွင်တူနာဘုံမိမြို့ဟောင်းအနီးသို့ရောက်လာသည်သမိန်ကညအိစကန်းချရာတွင်တက်မင်းကြီးဘင်းအောင်ကိုစားကင်းများကိုလေလေစစ်စေးရသည်ဘင်းအောင်မှာမင်းတရားရွှေထီးဤယာယီစံနှန်းတို့တွားရောက်အခါစားဝင်နေရ၏ပုံမှုသမိန်သည်မင်းတစီနှင့်တက်ပတ်ဝန်းကျင်တွင်လှည့်လေရင်းတောင်မြင့်မြင့်တလုံးအနီးသို့ရောက်သည်ထိုတောင်မှာသူနာဘုံမိမြို့ဟောင်းနှင့်အနီးဆုံးတောင်တန်းဖြစ်သည်ကိုသိတတ်ရ၏သူကမြင်းကိုတောင်ကြီးတွင်ထားခဲ့ပြီးတောင်ပေါ်သို့တက်သည်တောင်ပေါ်မှနေ၍ပတ်ဝန်းကျင်ကိုကြည့်သည်ရွာဟောင်းရွာငယ်လေးတရွာမျှသာဖြစ်နေသောသူနာဘုံမိနေပြည်တော်ကိုငင်းကြည့်ရင်းတခါကကြက်ပြံမကြဆီကားခဲ့သည့်မြို့တော်ကိုအတွေးဖြင့်မြင်ရောင်မိသည်သာသနာကိုစောင့်ရှောက်လိုစိတ်ကြီးမားလွန်သောမနုဟာဖြင့်သူရဲကောင်းတယောက်ဖြစ်တော်လဲသူနာဘုံမိတွင်ပြစ်ဒဏ်တင်ခဲ့ရသောပြက်ဝီအသက်သေးမခံနိုင်အရှုံးမပေးနိုင်သဖြင့်ဘေးလွရာသို့ပြေးရင်းပကံကိုရောက်သွားခဲ့သည့်သူရဲကောင်းဗြဒ္ဓတို့ကိုအတွေးမှမြင်ရောင်လာသည်သူရဲကောင်းတွေဓာတ်နဲ့ရေးခဲ့တဲ့တမိုင်းတွေကအဖြစ်အပျက်တွေဟာတင်ငန်းစာရကြရကြီးပါပဲလားသူရဲကောင်းရဲ့အဓိကတာဝန်ကတစ္ဆာစောင့်တည်ခြင်းပဲပြောဦးဟာသူ့အရှင်သခင်ပေါ်မှာတစ္ဆာစောင့်နေအထင်မှားခံရတဲ့အပြစ်နဲ့အသက်ခံရတာတော့တစ္ဆာမပြတ်ဘူးအရှင်သခင်နဲ့
tu na bong mi go song xiao de. Nga, ai di lu, tu ye gao miu, pia nai ma ma la. Miu hong ba dong hi yin, tui ni ya ma, xe ke ne mien lai ya do lo xiao mu de ku jong, kan na go de ku long, dao ngane se dwa ya di. Tu ga, su xia yang le do, mien long song pien, lo xiao mu bo la ya si do, su sai liye, ji di. Lo xiao mu to bo la di ma, dao nje si, ti bin ji di bin ao ma pia di. ထိုသက်ပင်အောက်တွင်ထင်းခွေသမားတက်ခုတ်သမားနှင့်တူသောလူတယောက်ရှိနေ၏ထိုသူကကောင်းပေါင်းထားသောပစိုးပိုင်းကိုဖြီးနဖူးပေါ်မှချွေးတို့ကိုတုပ်ပြီးနောက်ဘေးပတ်ဝန်းကျင်သို့မျက်လုံးဝေးကြည့်သည်ထင်းခွေသမားတက်ခုတ်သမားနှင့်တူတူ၏အကြီးကဆူရှာလာသည်သူ၏လှုပ်ရှားပုံကလေ့ကျင့်သားကျနေသည့်ဟန်ရှိ၏ထိုသူကပစိုးပိုင်းကိုပခုံးထက်တင်တင်ထင်းစည်းကိုဘေးမှချပြီးသက်ပင်ချေရင်းတွင်ထိုင်ချလိုက်သည် သူကထင်းခွေသမားနဲ့တူအောင်ထင်းတစည်းဓမ္မတလက်ကိုစောင်းလာတယ်။ဒါပေမဲ့ထင်းစည်းထဲမှာထိုးထားတဲ့ဓားကိုလုံအောင်မဝတ်နိုင်ဘူး။ဓားအီမှာစီထားတဲ့ကြောက်ကအရောင်တစ်ဖက်ဖက်လက်သောတာကိုငါဒီနေရာကနေတော့မြင်ရတယ်။ကြောက်စီဓားကိုစောင်းလာတယ်ဆိုတဲ့လူဟာတော်ရုံလူမဟုတ်ဘူး။ငါသူ့နားရောက်အောင်တွားကြည့်မှာပဲ။ဘုံမူးလေးတမိန်ကတောင်အောက်တွင်လှထားသည့်သူ၏မြင်းကိုတစ်ချက်လှမ်းကြည့်သည်။ထို့နော
ठेवे दमाशी आने यादो नीला दें सिखा भी आते ते को चाया दी टामोमा में यादो ते बिन आउटवें ठेवे दमाटी आउटे मोड़ो तू बांग बारी जाने जा भी हु ती लाई दी तो जाओ तमेंगा सांडागो जिजे बांग सो भी छेदन लोंदी से लोंग ने मी शाओ सिखा दन भी गा बोली चेरा दी चाया दी सिखा दन लुंगाया कान सिले मी हु खमें आई तमेंगा छोंडखुने कोने दो ते बहने नींद म्या नी आ चिंका दी शेगो आयों साइने दे पें ते कांजा रखु गो ने मी द्वाई प्याकुने मी द्वा दो ते कांजा चोजी देंगो मोठी छोंडन लाहु सेका ठेम में भी तमें ठेलन ना दी तुगा लो शामु गो जड़ा मी छोंगवे रखु दो वना दी थोचें ले रुएं सिखा भी होता नहीं ये ढंग वाली हु सिखा ठेमी तू का तेज़ से निंदा था अत्यंत मलम यागो ना सुनी ठोका सिखा था नोगो ते कोई था चाया ली थी अगु चिलानी रा हाँ दारी डर दिलो दिया रे सिद्धि आ दही ने चीनी रे तू का मोरुमा को टके जा मावे बोमू चोडू मोरुमा को अम्यान रूप जमा पे मेरे ने प्याया मावो छेनी को तीनी या भी सुरो टीका नहीं वे ले प्याया में सिकाब जो दम्या प्याव दावी लोग जा दम्या बोला दी तमेंगा ढागो बिमी छोंगुए मा ठलाई हे मलों ने लुंगाया का तमेंगो लिम्यां जो वहीं आना दी सोसो का ठेंगुए तिको दमा बोलने सिनी दो दुगा चौसी ढागो ठीन ठीन बोबो कहीं था लिया सीरी शाओइंग आ चोरों को भाभीलो तेरी से लाचाऊं आ राले मध्यिंग आलो लाचाऊना चौका हैंडावरी टेमिनी पेनाऊं चोटे नोए राये कोई नो तमी में और ढके लूने मार लाटूई नहीं रागो चौने में का दिशा दूरा मोरबा भी ये नागनो मुंबे भी ये मैंने शेरंग उठा भी ठावला ना यानु डेफुने टेटे लाटू नहीं रे कुटावं कुठन सांझा रा वो होला चौगा चौटावं कुठन सांने नीने साबिरो टाइमे ठाबी मिरो निभाओ पाले चौसी का कुकुतिया में थे मी डारा ला ठामम हो ठबीबो चेया ओं डारा ला चौडुगा आया जाएंगा त्यागे से नहीं लो तेरी ठाबू योजन लो बा अम्मे मोरमा दागा सोगा जिसे टेम म्यारा हो के त्यागे तो माए इन्हीं जागो ठियों टाइसन तमुले तो मैं इन्दर ठेगा ढामा योजी अत्यावन आदि
Tuga, Moruma Naganromu, Diha Durane, Now Lai Dua, Lierbe, Taikaidi. Lemian Dolebi, P. Dizado Tajajan, Diha Duraru Dari, Jodie, Now So Lajadi. Tonaudin, Diha Durai, Now Lai, Leoga, Nyadan Big Ohebi, Tamingo, Tabiana Dev Win Dajadi. Tamanga, Lutando de Bianeto Winado, Tali Lago, Dranjin Lemazo, Shawni. Bile, Tui, Yanu Leago, Tabiana Ted Taikadi. Tamai Dadi, a lab bomb yard of Quedo Gadu, a jamia Quedavi, Bintando Tajamia, Moruma Daru Tando, a summer beer Wayoni. Takana Jarin, Moruma Datama, Najinzo Ohidan Bolavi, Tui Piakanet Tuladi Yalago, Belebin Soganga, Nosso Dwadi. Tamanga, Shigo Dobi, Jam Moruma Damia are. ตั๊กไข่ดิตัวอ่ะเดี๋ยวเรามาไปมั้ยถ่ายกองล่ะเลยเจ้าตัวกูวิ่งกูบ่าวบ่ฮู้อะกูโหลเฉยมาตัวยายก้องใส่อยู่ม้วยมุนี่บาเนี่ยจนเราမျိုးတို့အတွက်အနိုင်ရဖို့လုံနေပါတယ်ကျွန်တော်မျိုးတို့တွေမောဓမကိုအသက်ရှင်နေရနဲ့ပြန်မှဖြစ်ပါမယ်မောဓမသားတယောက်ကဖေးမာနေပြီရွက်ကြည့်နေတော့တိဟဒူရာအားလမ်းပြောသည် ဒါအိမ်ထဲမှာဓာတ်ကိုဆွဲထုတ်သည်မင်းတို့နောက်ဆုံးကြငါတယောက်တည်းရန်သူကိုယင်ဆိုင်မယ်အာဘုံမှုကလေပွဲမြန်မြန်သိအောင်ကျုပ်တို့အားလုံးတပြိုင်တည်းတိုက်ကြမယ်မောဓမသားကပြောပြောဆိုဆိုတမိန်ထံတို့ဓာတ်ချက်သွင်းသည်တမိန်ကသူ့ဓာတ်ဖြင့်လျှက်ရက်ပြက်ကားကဓာတ်ချန်ထိတန်ကျေလောင်စွာပေါ်လာပြီးနောက်မောဓမသားဤဓာတ်ကျိုးသွားဤတမိန်ဤဓာတ်က မောဓမသားဤဇက်ကိုပါဖြတ်လိုက်သည်ဟင်ဟာမောဓမသားတွေထိတ်လန့်သွားဤထိုချိန်မှာပင်မွေးတကောင်တိုးဝင်သည့်ပမာဓာတ်ချက်တမိန်ထံသို့တိုးဝင်လာသည်တမိန်မရှောင်နိုင်ခင်မှာပင်ထိုဓာတ်ချက်ကတမိန်ဤဓာတ်ကင်လက်ကိုရိုက်ချသည်ချွင်ကနဲမြည်တဲ့အတူတမိန်လက်ထဲမှာဓာတ်လွတ်ကျသွားလေတော့ဤ တမိန်ကဘင်းအောင်ရှိတွင်ခေါင်းကုန်းလိုက်လက်သီးကိုကြစ်ကြစ်ပါအောင်ဆူထားသည့်လက်နှစ်ဖက်မှာတဆက်ဆက်တုံနေသည်ငါတို့တက်နာလာပြီးထောက်လန်းတဲ့ရန်သူကမင်းကိုတိုက်ခိုက်ပြီးထွက်ပြေးလွတ်မြောက်သွားတယ်ဟုတ်လားငါရဲ့ကိုရန်တော်တမှုကရန်သူကိုရှုံးပေးလိုက်ရတဲ့လေလားတမိန်ကဘင်းအောင်အားဖြင်းချင်းစွာမောကြည့်လာသည်တောက်ပအယောင်လက်နေတဲ့လေးစီတော့သူ၏မျက်လုံးဆုံမှာ ရဲ့ရမြပြပြိုင်နဲ့ရီဝေနေသည်ကျွန်တော်မျိုးကိုပြစ်ဒဏ်ချမှတ်ပေးပါအရှင်ကျွန်တော်မျိုးဟာရန်သူထောက်တော်တွေကိုမဖမ်းဆီးနိုင်ခဲ့ပါဘူးဘင်းအောင်ကတမိန်အားကြည့်ပြီးခေါင်းဆက်ခါလိုက်ရန်သူတယောက်မင်းလက်ချက်နဲ့တေဆုံးသွားခဲ့တယ်လေဒီတစ်ခါမင်းညံ့သွားပေမဲ့အဲ့ဒီရလနဲ့ပဲစိတ်ဖြေလိုက်ပါငါတို့အချင်းတွေကိုလာပြီး ထောက်လန်းတဲ့ရန်သူတွေကဘာရသွားတယ်လဲငါတို့ရဲ့အင်အားငါတို့ရဲ့အနေထားကိုတည်သွားရုံပဲရှိတယ်မဟုတ်လားဒါကအဲ့ဒီထဲကအမျက်လိုပဲသတ်မှတ်ပါအခုတိုက်ပွဲကြောင့်မင်းမှတ်သားစရာတစ်ခုတိုးလာပြီအဲ့ဒါဘာလဲဆိုတော့ကိုကိုကိုအထင်မကြီးနဲ့ရန်သူကိုအထင်မသေးနဲ့ဆိုတာပဲကဲမင်းသွားနာတော့ကင်းတွေကိုငါကိုယ်တိုင်စစ်မယ်တမိန်က ပြင်းအောင်အာရိုဒီပြူပြီးအနာမထွက်ခွာသည်ယခုအချိန်ထိကျင်နေစေဖြစ်သောညာလက်ကိုနှိပ်နေလာသည်ရှုံးရင်ချင်းဤခါတိမှုကိုခံစားရင်သူဤအားနေချက်များကိုပြန်စဉ်းစားသည်အရှင်ပြောတဲ့အတိုင်းပဲငါရန်သူနဲ့တွေ့တဲ့အချိန်မှာစိတ်ကြီးဝင်နေခဲ့တယ်တိတ်ပြီးသူရဲကောင်းစံကျင်နေခဲ့တယ်ဒီလိုပြောကြစတဲ့ဆိုရင်မောဓမနာဂန်တော်မှုကလည်း သူကလက်နက်မရှိတော့တဲ့ငါ့ကိုဘာမှမလုပ်ဘဲထားခဲ့တယ်။ငါ့ကိုလေးစားချောင်းပြပြီးအသက်ချမ်းသာခွင့်ပေးသွားခဲ့တယ်။တမိန်ကဖြင်းအောင်ဤယာယီတဲနန်းအနီးတွင်ရက်လိုက်သည်။သူကတဲပတ်ဝန်းကျင်ကိုမျက်လုံးတစ်ချက်ဝေးကြည့်ပြီးတဲပြင်ဘက်တစ်ပင်ရိတ်တွင်ထိုင်ချလိုက်သည်။ဟန်တာရီရဲမတို့မှညစာစားရန်ပြင်ဆင်နေကြ၏။ ပုံမှုလေးတမိန်ကတယောက်တည်းထိုင်နေရာမှရဲမှများကြသို့
jauh ini di. Ho, pemulih, kena yang jantu terdor ini dua bi, tak kah dah, jantu dia ada yang lain desu. Jadi jantu terdor ini, pemulih gua mesti naik lu, tapi jalan lu jahat eh. Tapi ni, tuh ilah si, ajar dia mewah jauh, benda saya lagi. Teruga, ngasongnya rau mesti jawab lah. Murma bhiye, naga nomu, tiha duraja, anna me mepjake rabe. Yang dua me, tuha, cedu di thailand dua babe. Tu godu objek dia mah, tu me indua, pseding jah dua go, dua mi dua I. Pemuli, baru sih nani ada. Nada saja ya, di mah pje mi babi. Tu me inga, dua mi aku pje dabi, ye me mian itu, nada sahdi. Pemuli ka, tapi ni nama ni ada suro, train semua di mana? Jadi, ye me dua jam ha, baru masa ha, yesterday, kau je sini le suro train ku, jangan ni ada. Eh, apa me la pemuli? Baru masa ha, ngaruh jenu be, ngaruh ha, jenu ni pada bi, macam jauh jenu lah, jauh luar le. Tapi me, baru masa ka, macam mu, yesterday, kau je sini le suro aku lo. Lama kan jemu, mau rumah sah ha, tu ye kau sejajar sih me, motor mesti yang lalu pulu ngap jauh ye re. Tapi inga tu dua orang aku, jejak tada jauh lagi di. Mau rumah, mami tu tak guna tapi lalu lagi dah ha, jaga kau dia elok lalu lagi dah me. Handar itu dia muiya jenih ma, mami tetap longsi ni le me. Biro Eh, demu ha, mau main esen webi, muru ma gule, leza ni le me. Sobnya izaga, dihadu nazi go cebi, jenre do time o, wenyau jenan doadi. Handarit demu ngi ha, dekhe ye ye mare. Tu ma, tu ye gang bidare sejale, biasi bare. Sobnya ga, tinje hince do amu jane, dihadu rago cie ma, kau ni jadi. Tuga, biar orang cuti noi halu korre, tapi ni je lusur, aku lupa apa yang aku. Tuna dua kali aja, mau mainu terus, handarui ka cila le terus aja, papa mesti kebu bo, hola. Soalnya ini macam soalnya, dihat dua ka, ada ya bion di, tu no, handarui ini seni aku, ada cha bion jadi. Handarui ka cila le terus ma, ye me ini a, tadi jauh jauh ma. Sendam ni dari mana? Tapi sendiri aja, ni yang orang jauh bawa le. Alat apa? Handarui macam media seperti kurai, light bawi, nauci tak kuro, biar orang aga usah bawa le. Jira yang aga yo. Tuh mana jira mah bawa bukan? Tuh aga, mau mana aku? Si jauh aga ni tak kayu, senjata mija aku mah bawa aku. Sebenarnya ni kongtu tu jinipah, kau jalan deh. Tuha adan jauh, nyamang cobi senadi. Handarui kan mau rumah aku, siapa yang ama bawa takai aku, macam mana aku mesti uti mai? Tama mau, leh yang aku mesti ada ha, tuh ye, luar je uti mai. Handarui dah minyak ha, beri je jualan orang mama esen, tuha mau rumah ye siapa yang aku, kan mami bawa mian bahu, biro tuha mau rumah aku, tin min tiba ni jawab le. Cincang ini no, baru maha, ini thas ya sura, terus ti lah balik me. Aku lo jenuh cini ko ti yang sungguh ambil, mau mengko, sulamnya cimnya me. Sobnya ga, tuh ilat jualan untuk tenhadi, premnya lesu ko cobi, naga nomu, tiha dura a, pedi, tiha dura ga, sobnya I lawjer nago, lemkan yebe, ni jang dua cini. Ti lawjer naha. Jenama mulu, nyata ni, mati dah mahu sih. Aha, mati dah lu bira, siapa? Tisu gu lakukan biye, mau me, moram jengu tuaya me. Moram jengza, niro banyau gu, handarui aja ni betabi, ti dah ang atau bujane. Aha biye de tau gu, tensoye, me me ne me nama gu le, tua tui bo. Jadi lu cimnya lawar sih, jenama mulu.
ချက်ချင်းပဲမောရမြိုင်ကိုထွက်ခွာပါမယ်မောင်မင်းကလည်းသွားမယ်ဆိုရင်ချက်ချင်းပဲကိုငါရေးတဲ့စာကိုယူသွားရမယ်လေဤကနမောရမြိုင်မှာမင်းမင်းနဲ့ညီမအပြင်တခြားတွေ့ရမယ်လို့ရှိနေပြီထင်ပါရဲ့စောပညာကရေမောပြီးတော့ပြောသည်ဒီဟာသူရကခေါင်းငုံပြီးပြုံးနေကဲလာငါရဲ့တဝန်စာကိုမောင်မင်းကိုယ်တိုင်ပဲရေးပါ